ဒီနေ့စီစဉ်လေးမှာတော့ဒီနေ့အဲတချို့ရဲ့စီရမ်မာဆိုရဲ့အချီစဉ်လေးကနေပြီးရောခလေးလေးတွေအတွက်ဒီဖစ်စကယ်အက်တီဗီတီလုပ်ရလဲကြာရဲ့နောက်တစ်ခုကကြတော့ဒီနေ့တာနေပြီးရောမြင်မြင်မြင်ကသွားရတဲ့အတွက်ကြောင့်ဒီမြင်မြင်ကမယ်နော်စလိုပြီးဖက်စတာဖက်စတာအဲ့လိုလေးကကြမယ်โอเคဒီချက်တို့ရဲ့စီရမ်မာဆိုရဲ့အချီစဉ်လေးကနေပြီးရောခလေးလေးတွေအတွက်ဘဟုသုတရရဝယ်အချီစဉ်လေး ဒီချက်ရဲ့စီရမ်မာဆိုရဲ့ယူတျူဘ်ချန်နယ်လေးကနေပြီးတော့ခလေးလေးတွေအတွက်နေဇရီရိုင်းလေးတွေပြီးတော့ဒန်းလုပ်တဲ့အစီအစဉ်လေးတွေအဲစတိုရီပြောပြတဲ့အစီအစဉ်လေးတွေကိုအပတ်စဉ်တင်ဆက်ပြသပေးနေရမှာလို့ဒီချက်ရဲ့စီရမ်မာဆိုရဲ့ယူတျူဘ်ချန်နယ်လေးကိုဆပ်စကရိုက်လုပ်ထားဖို့မမေ့ကြပါနဲ့เนาะโอเคဒါဆိုလို့ရှိရင်ချစ်ကန်ဒန့်လေးကလေးကြရအောင်ဒီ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  ဒါဆိုလို့ရှင်ခလေးလေးတွေတီချာတို့ရဲ့ချစ်ကန်ဒန့်လေးကိုသဘောကျနှစ်သက်လိုက်မယ်လို့ထင်ပါတယ်ချစ်ကန်ဒန့်လေးကိုသားမီးလေးအိမ်မှာလိုက်ကကြည့်နော်တီချာတို့ကတော့အိမ်မှာရောအเจ้าမှာရောခလေးလေးဒီဒန့်လေးကိုကားတာအရင်သဘောကျကြတီလုံးလေးကလည်းမြူးမြူးလေးဆိုတော့ခလေးလေးတွေအတွက်ချစ်စရာကောင်းတဲ့ဒန့်လေးတစ်ခုဖြစ်တယ်နော်ဟုတ်ဘယ်လားဘယ်ကလိုက်တဲ့ဒူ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  ဒီစီစဉ်လေးကိုနှစ်သက်တယ်ဆိုရင်စီရမ်မာဆိုယူတျူဘ်ချန်နယ်လေးကိုဆပ်စကရိုက်လုပ်ပါဦးမမေ့ကြပါနဲ့နော်အပတ်စဉ်ပြန်လဲဆုံပြပါမယ်ဘိုင်ဘိုင်